မင်္ဂလာပါဒီကနေ့ Grade 11 Physics သင်ဥသေယူပါပြီတာ Chapter 7 Reflection of Light ခန္ဓာကသင်္ကန်းစာမှတ်ခွန်း Lesson 7ကိုရှင်းပြပေးမှာဖြစ်ပါတယ်ဒီ Lesson 7အခန်းမှာပထမဦးဆုံး Real depth and apparent depth တို့ပြောတဲ့သင်ရတဲ့အနေနဲ့ Lesson တို့အကြောင်းကိုရှင်းပြပါမယ်ပြီးရင်တော့ Refractive index related to real depth and apparent depth ဒီ real depth apparent depth တင်နေရန်ညွန်ငင်းတွေဆက်ဆက်မှုအကြောင်းကိုရှင်းပြပါမယ်အဲ့ဒါပြီးရင်တော့ဒီအပိုင်းနဲ့သက်ဆိုင်တဲ့ review exercise တွေရဲ့နောက်တစ်ခါ example 8ကိုရှင်းပြပေးဆုံးမှာဖြစ်ပါတယ်ဒါကြောင့်ပထမဦးဆုံး real depth apparent depth နက်စနဲ့ထင်ရသောအနက်ဆိုတာကိုအရင်ဆုံးရှင်းပြပါအဲ့တော့အနက်စနဲ့ထင်ရသောအနက်ဆိုတာဘာကိုပြောတာလဲဆိုရင်သူကနော်အဲလင်းဆိုင်ရာသူပြီးချင်းမတူညီတဲ့ဂျာကန်နဲ့နှစ်ခုထဲမှာအလင်းနဲ့တစ်ခုဖြတ်သွားတဲ့အချိန်မှာအဲ့တော့အလင်းရင်ချင်းကြောင့်တကယ်ရှိတဲ့အနက်ထက်ထင်ရတဲ့အနက်ဒီနှစ်ခုရဲ့ကွဲလွဲမှုကိုဖော်ပြတာဖြစ်ပါတယ်အဲ့တော့ဒါလေးကိုခုဒီပုံမှာနမူနာလေးနဲ့ကြည့်ပါမယ်ဒါရေကန်ထဲမှာရှိတဲ့ငါးတကောင်ကိုလူတယောက်ကကြည့်မြင်ရတဲ့ပုံမျိုးဖြစ်ပါတယ်အဲ့တော့ငါးကိုဘယ်လိုမြင်ရတာလဲဆိုရင်ငါးကလာတဲ့အလင်းတန်းများဟာလူရဲ့မျက်လုံးထဲကိုဝင်တဲ့အခါမှာမြင်ရတာဖြစ်ပါအဲ့တော့ငါးကနေလာတဲ့အလင်းတန်းတွေဟာလူရဲ့မျက်လုံးစီကိုရောက်ဖို့ဆိုလို့ရှိရင်ဒီပုံအရပထမသူကရည်တဲ့ကိုဖြတ်ရပါမယ်ပြီးရင်လေတဲ့ကိုဖြတ်လာမှာဖြစ်ပါအဲ့တော့ရည်တဲ့ကနေလေတဲ့ကိုဖြတ်တဲ့အခါမှာဒါ optical density မတူညီသောတနည်းပြောရရင်တော့ refractive index မတူညီတဲ့ကြာကန်တဲ့နှစ်ခုကိုသူကဖြတ်တန်းသွားတာဖြစ်ပါတယ်အဲ့လိုဖြတ်တဲ့အတွက်ကြောင့်ဒါအလေးရင်ချင်းဆိုတဲ့ reflection ဖြစ်မှာဖြစ်ပါဒီ reflection ဖြစ်လာတဲ့အတွက်ကြောင့်ဒီငါးလေးရဲ့ image ကတကယ်ရှိတဲ့အနက်ထက်အပေါ်နာလေးမှာလာပြီးတော့ရောက်ရှိနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့တကယ်ရှိတဲ့ငါးရဲ့အနက်ကဒီ object ဖြစ်တဲ့ငါးနဲ့ဒီရေမျက်နှာပြင်တို့ရဲ့ကြားထဲမှာရှိတဲ့အကွာအဝေးဖြစ်ပြီးတော့မြင်ရတဲ့ကောင်က image ဖြစ်တဲ့အတွက်ကြောင့်ထင်ရတဲ့အနက်ပြီးဒီပုံရိပ်နဲ့ရေမျက်နှာပြင်တို့ရဲ့ကြားထဲကအကွာအဝေးပဲဖြစ်ပါတယ်ဒါကြောင့်ဒီမှာငါးစီတကယ်ရှိသောအနက်ထက်ပို၍တိမ်ငုံနေရာမှာရောက်ရှိနေတယ်လို့ထင်မြင်ရခြင်းဖြစ်ပါတယ်အဲ့တော့ဒါလေးကိုအခုဒီပုံလေးကိုသူက ray diagram ဆွဲကြည့်မယ်ဆိုရင်ဒါအောက်ကဒီငါးရှိတဲ့နေရာက object O ပါအဲ့တော့အပေါ်က air အောက်က water ဖြစ်ပါတယ်ဒီမှာအဝါရောင်မြင်းကြောင်းလေးကတော့ water air ဒီ interface ပဲဖြစ်ပါအလင်းနဲ့ဟာဒီ object ဖြစ်တဲ့ငါးလေးရဲ့နေရာကနေပြီးတော့လာတဲ့ခါမှာကြည့်တဲ့ observer လို့ပြောတဲ့ဒီလူကတော့လေလူထဲမှာရှိမှာဖြစ်ပါအဲ့တော့ပထမဦးဆုံးဒါအလင်းနဲ့ဒီတစ်ခုကိုဆွဲကြည့်ပါအဲ့တော့ O ကနေပြီးတော့ဒီ boundary surface ဖြစ်တဲ့ B ကိုသူကအလင်းနဲ့ဒီတစ်ခုတော်မှန်ကြအတိုင်းလာမယ်ဆိုပါဘူးအဲ့လိုလာတယ်ဆိုရင်အဲ့တော့ဒီအလင်းတန်းရိုက်လင်းတန်း OP အတွက်ရိုက်တော့ကတော့30°ပဲဖြစ်ပါတယ်ဘာလို့လဲဆိုရင်အလင်းတန်းနဲ့ဒီ normal နဲ့တစ်ထပ်တည်းကျနေတဲ့ကြားတော့ဒီ0ပဲဖြစ်ပါတယ်အဲ့တော့ဒါရှေ့မှာတော့ပြောခဲ့တဲ့ဒီ nature of refraction မှာလည်းဒီဘိုင်းလေးပါပါတယ်ရိုက်တော့ IR 0ဖြစ်တယ်ဆိုရင်ရိုက်တော့ R လည်း0ပါဒါကြောင့်အလင်းတန်းစီအဖြောင်းတိုင်းလေးလူတဲ့ကိုသွားမှာဖြစ်ပါနောက်ထပ်အလင်းနဲ့တစ်ခုကိုဆွဲကြည့်ပါ။အဲ့တော့ဒီဘက် Q ကိုဒါဆွဲလိုက်တဲ့ဒါဒုတိယမြောက်ရိုက်လင်းတန်းလေး OQ ဖြစ်ပါတယ်။အဲ့တော့သူ့မှာကြရင်တော့သူကရိုက်တော့ I က0မဟုတ်တော့ပါဘူး။ရိုက်တော့ I တန်ဖိုးကနော်တန်ဖိုးတစ်ခုရှိမှာဖြစ်ပါ။အဲ့တော့အဲ့ဒီတန်ဖိုးအတွက်ဆိုလို့ရှိရင်သူကရိုက်တော့ကလည်းပဲသူကနော်တန်ဖိုးတစ်ခုရှိလာမှာဖြစ်ပါတယ်။ဒီရိုက်တော့ကဘယ်လောက်ဖြစ်သွားမလဲဆိုလို့ရှိရင်သူကရေထဲကနေလေထဲကိုတနည်းပြောရင် more tense medium ကနေ less tense medium ကိုသွားတဲ့အတွက်သူဒီ normal ကနေခွာတော့မှာဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့အလင်းနှံဟာရိုင်သွားတာဖြစ်ပါအဲ့ဒီအလင်းနှံကိုဒီအလင်းနှံတစ်ခုပေါ့နော်လေထဲကိုထွက်လာတဲ့အလင်းနှံတစ်ခုဆုံတဲ့နေရာမှာ image ရှိပါလိမ့်မယ်သို့တော့လေထဲကိုထွက်လာတဲ့အလင်းနှံတစ်ခုကသူတို့ကကားသွားတဲ့အတွက်ကြောင့်သူတို့ကတော့ diverge ဖြစ်သွားတဲ့အတွက်ကြောင့်သူတို့မဆုံနိုင်ပါဘူးအဲ့ဒီကြတော့ပုံရိပ်ပေါ်တဲ့နေရာကိုရဖို့အတွက်ဒီအလင်းနှံတွေကိုနောက်ပြန်ပြီးတော့အစင်းမြင့်နဲ့နော်ဆွဲတဲ့အခါမှာအိုင်ဆိုတဲ့နေရာမှာငါရီရဲ့မြင်ရတဲ့နေရာဒီနေရာလေးကိုရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့နော်ပုံကအခုမြင်ရတဲ့ ray diagram အတိုင်းနဲ့ဖြစ်လာပါလိမ့်မယ်အဲ့တော့ဒီလိုဖြစ်လာပြီဆိုလို့ရှိရင်အဲ့တော့သူ့အတွက်အပေါ်က median က x ဖြစ်မယ်အောက်က median က y ဖြစ်မယ်လို့ထားပြီးစဉ်းစားမယ်အဲ့တော့အဲ့ဒီအချိန်မှာ nx က ny ထက်ငယ်တယ်နော် refractive index of median x က refractive index of median y ထက်ငယ်တယ်ဆိုလို့ရှိရင်အဲ့တော့ဒ
ဒါက observer ကြည့်တဲ့လူကဒီဘယ်ကနေကြည့်နေတာဆိုရင် less than 8 million နေရာနေကြည့်နေတာဖြစ်ပါတယ် observer viewed from less than 8 million အဲ့ဒီချိန်မှာပုံမှာအခုဖော်ပြချက်များရဟို object ဖြစ်ပါလိမ့်မယ် i ကတော့ to object လေးရဲ့ပုံရိပ်ဖြစ်တဲ့ image ပါ b ကတော့ဒီ x နဲ့ y နဲ့ medium တစ်ခုရဲ့ boundary surface ပဲဖြစ်ပါလိမ့် အဲ့ဒါဆိုလို့ရှိရင် object ရှိတဲ့နေရာကနေပြီးတော့ဒီ boundary surface အထိ တောင်မှကြာကွာဝေး OB ဒီတကယ်ရှိတဲ့အဲ့ real ဖြစ်ပါမယ် ဒါကြောင့်သူ့ကို object နဲ့ဒီ boundary surface တို့ရဲ့အကွာအဝေး ဖြစ်တော့သူက OB is equal to U is equal to real depth ထားပါ အဲ့ဒါဆိုရင် image ဖြစ်ပေါ်နေတဲ့နေရာကနေ boundary surface အထိ တောင်မှကြာကွာဝေးကိုတော့ B လို့လက္ခဏာသတ်မှတ်ပြီးသူကတော့ apparent depth ချင်ရတဲ့အဲ့ဖြစ်ပါ အဲ့ဒါဆိုလို့ရှိရင် ဒီ real depth နဲ့ apparent depth ကိုဒီ raise diagram လေးကနေပြီးတော့ below the pine low mele အဲ့တော့ raise diagram ကနေကြည့်မယ်ဆိုရင် real depth ဆိုတာ ob ပါ ob ဆိုတာက object ကနေပြီးတော့ no object o ကနေဒီ boundary surface ဖြစ်တဲ့ p အထိ the perpendicular distance လို့ပြောတယ် တောင်မှကြာကွာဝေးပဲဖြစ်ပါတယ် ဒါကြောင့်မလို့ real depth view ကို the perpendicular distance from the object to the boundary surface is called real depth ဒီလိုအဓိပ္ပာယ်သမ်းမှာဖြစ်ပါတယ် အဲ့ဒါဆိုရင် apparent depth ib ကရော apparent depth ib ကလည်းသူကတောင်မှကြာကွာဝေးပဲဖြစ်ပါ ဒါပေမဲ့သူက object ကမဟုတ်ခဲနဲ့ဖြစ်ပေါ်လာတဲ့ image ကနေပြီးတော့ boundary surface ကိုတောင်မှကြာကွာဝေးဖြစ်တဲ့အတွက်ကြောင့် apparent depth b is equal to the perpendicular distance from the image to the boundary surface is called the apparent depth ဒီလို ပုံကနေပြီးတော့သူ real depth နဲ့ apparent depth တို့ရဲ့အဓိပ္ပာယ်ကိုသတ်မှတ်နိုင်မှာဖြစ်ပါ real depth ဆိုတာက object ရှိတဲ့နေရာကနေကွာဝေးပါ apparent depth ကတော့ image ရှိတဲ့နေရာကကွာဝေးပဲဖြစ်ပါ အဲ့တော့ when viewed from a less dense medium objects appears nearer to the observer ဒီပုံရကြည့်မယ် ဒီပုံရဆိုရင်ကြည့်တဲ့လူက observer က x လို့ပြောတဲ့ဒီပုံမှာ x ကငယ်တယ်လို့ရှေ့မှာပြောထား less dense medium နေရာကနေကြည့်မယ်ဆိုရင် အဲ့တော့ ဒီအရာဝတ္ထုလေးက appears nearer to the observer ကြည့်တဲ့လူဘက်ကိုပိုနီးလာတယ်ထင်ရတာမြင်ရတာဖြစ်ပါတယ် ဒါကြောင့်မလို့ ဒီပုံရ observer ဟာ less than medium ထဲမှာရှိရ u ဟာ b ထက်ကြီးတာဖြစ်ပါတယ် အဲ့တော့ဒါပြီးရင်တော့ နောက်တစ်ခုက observer ကတကယ်လို့ကြည့်တဲ့လူက more dense medium ထဲမှာရှိရဘယ်လိုဖြစ်လာမလဲ if the observer viewed from the more dense medium ကြည့်မယ်ဆိုဒီပုံလေးကိုပြန်ဆွဲကြည့်ပါမယ် အဲ့တော့ဒီမှာကတော့ x နဲ့ y နဲ့ကြားကနေတစ်ခုပါ and x က n y ထက်ငယ်ပါတယ် observer က more dense medium မှာရှိတဲ့အတွက် ကြည့်တဲ့လူဒီ y medium ထဲမှာရှိရမှာ နော် object ကတော့ h medium ထဲမှာဖြစ်ပါပဲ အဲ့တော့ဒီအကောင်အထက်ဒီ raise diagram လေးကိုပြန်ပြီးရေးဆွဲကြည့်ပါမယ် object က o ပါ အဲ့ဒီကလာတဲ့လင်းလန်းလေးက p ဆိုတဲ့နေရာမှာ boundary surface ကိုတောင်းမှကြာကြာရအောင် incident ဖြစ်ပါ အဲ့လိုဖြစ်တယ်ဆိုလို့ရှိရင် ရောင်း i0 ဖြစ်လို့ ရိုင်းတော့ r ကလည်း 0 နဲ့ observer ပါရှိတဲ့ y medium ဘက်ကိုဆက်သွားမှာဖြစ်ပါ နောက်ထပ်ဒီ object ကိုကနေလင်းလန်းလေးတစ်ခုဆွဲကြည့်ပါမယ် ဒီလင်းလန်းလေးကတော့အခုပုံမှန်မြင်ရတဲ့အတိုင်းသူက ထောက်မှတ်မကြပါဘူး ဒါကြောင့်သူ့မှာရိုင်းတော့အိုင်တမ်ကိုရှိပါမယ် သူ့အတွက်ရိုင်းတော့ဘယ်လောက်ရှိမလဲဆိုရင် လင်းလန်းလေးဟာ object ရှိတဲ့ less dense medium x ထဲကနေ more dense ကိုသွားတာဖြစ်ပါ အဲ့တော့ less than medium ကနေ more dense medium ကိုသွားရင် refracted ray bends away bends towards the normal ပါ normal ဘက်ကို cut အဲ့တော့အဲ့ဒါဆိုလို့ရှိရင်ဒါကရိုင်းလင်းလန်းဖြစ်ပါတယ် အဲ့တော့ဒီ medium y ထဲမှာရှိတဲ့ observer ရှိတဲ့ medium ထဲမှာရှိတဲ့လင်းလန်းတစ်ခုစုံတဲ့နေရာမှာ image ဖြစ်ရမှာဖြစ်ပါသို့တော်လည်းဒီပုံမှာလည်းပဲဒီ y medium ထဲမှာရှိတဲ့အခုလင်းလန်းတစ်ခုဟာ ကားသွားတဲ့အတွက်ကြောင့်သူတို့ကမစုံနိုင်ပါဘူး ဒါကြောင့်သူတို့ပုံရိပ်ရှိတဲ့နေရာကိုရရှိဖို့အတွက် ဒီလင်းလန်းတစ်ခုကိုနောက်ပြန်ပြန်ပြီးအစမြင်နဲ့ရေးဆွဲသွားမှာဖြစ်ပါတယ် အဲ့ဒီအစမြင်များစုံတဲ့နေရာမှာ image i ဖြစ်ပေါ်လာမှာဖြစ်ပါတယ်ဒါဟာ အဲ့တော့ observer ကသိပြီးရင်းများတဲ့ဘက်မှာရှိတဲ့ medium ထဲမှာရှိတဲ့အချိန်မှာဖြစ်ပေါ်လာမဲ့ဒီ image formation လေးရဲ့ raise diagram ပဲဖြစ်ပါတယ် အဲ့ဒီပုံကနေပြီးတော့ ဘာကိုတွေ့ရလဲဆို o က object ပါ i ကတော့ image ဖြစ်ပါလိမ့်မယ် အဲ့တော့ p ကတော့ boundary surface ပါပဲ အဲ့တော့ဒီမှာကတော့ ob ကငါစောစောကပြောခဲ့တဲ့အတိုင်း real depth the perpendicular distance between object and the boundary surface ဖြစ်ပါ ib ကတော့ apparent depth ဖြစ်ပါလေ ဒါတွေဟာအဲ့တော့
ဒီ observer က modern medium နဲ့မှာရှိနေတဲ့အခါမှာဖြစ်ပေါ်လာမဲ့ recycle လေးပဲဖြစ်ပါတယ်အဲ့တော့ဒီပုံကနေကြည့်မယ်ဆိုလို့ရှင်ဘာတွေ့ရလဲ one view from modern medium observer က modern medium လို့ပြောတယ်သိပြီးချင်းများတဲ့ဂျာဂန်နဲ့တွေကကြည့်မယ်ဆိုရင်တော့ object appears farther away from the observer မြင်ရတဲ့ဒီပုံရိပ်ကလေးဟာနော် object ရဲ့ပုံရိပ်ကလေးကဘယ်ကိုရောက်သွားလို့ဆိုနကူရှိနေရာကနေပို့ပြီးတော့ဝေးတဲ့နေရာကိုရောက်သွားတယ်လို့ထင်ရတာဖြစ်ပါဒါကြောင့်မို့လို့ဒီပုံရဆိုလို့ရှိရင်သူကနော်အဲ့တော့ apparent depth က real depth ဖြစ်ပို့ပြီးတော့များနေတာကိုတွေ့ရပါတယ်အဲ့တော့ဒါလေးတွေဟာ real depth apparent depth ပတ်သက်ပြီးတော့ဒါဖြစ်နိုင်တဲ့ဖြစ်စဉ်တစ်ခုပါနော်အဲ့တော့ real depth apparent depth ဖြစ်ရခြင်းသည်အလင်းဆိုင်ရာသိပြီးချင်းမတူညီတဲ့ဂျာဂန်နဲ့နခုရဲကိုအလင်းနဲ့ဖြတ်တဲ့အခါမှာအလင်းရဲ့ညင်ကြောင့်ဖြစ်တာအဲ့တော့ဟုတ်ပြီအဲ့တော့အဲ့ဒီချိန်မှာရဝတ္ထုရှိတဲ့နေရာနဲ့ medium နဲ့ပေါ့နော်ကြည့်တဲ့လူ observer ရှိတဲ့ medium တို့ပုံမှာ mood ပြီးတော့ဒါနှစ်မျိုးဖြစ်နေတဲ့အတွက်ကြောင့်ဒီ linear ပုံနှစ်ပုံကိုရှင်းပြရရင်ပဲဖြစ်ပါအဲတော့သူတို့ပြီးပြီဆိုရင်တော့နောက်ဆက်လက်ပြီးတော့ reflective index related to real depth and apparent depth ဒီမှာရှိတဲ့ရာခန်တွေတို့ရဲ့ရိုင်ညွှန်းကိန်းဟာပုံဖြစ်ပေါ်လာတဲ့ apparent depth ရဲ့တကယ်ရှိတဲ့ real depth နဲ့ဘယ်လိုဆက်ဆက်ပါလဲနော်အဲ့တော့သူတို့ရဲ့ဆက်ဆက်ပုံကိုအခုရှင်းပြမှာဖြစ်ပါတယ်အဲ့တော့ဒီမှာစောစောက real depth apparent depth ရဲ့နော်ဒီ raise diagram ပုံလေးကိုပြန်ပြီးတော့ခေါ်ပြထားတာပါဒီပုံမှာဆိုလို့ရှိရင် observer က x ထဲမှာရှိပါ lesson median ထဲမှာရှိတာဖြစ်ပါတယ်ဒီပုံမှာကြည့်နေဆိုရင်တော့ရှေ့မှာပြောခဲ့သလိုပါပဲအဲ့တော့ ob ဟာ ib ထဲပို့ကြည့်ပါတယ်တနည်းပြောရင်အဲ့ real depth apparent depth ထဲပို့များနေတဲ့ပုံမှာအဲ့ဒီပုံလေးကနေပြီးတော့ snail law ကိုသုံးမယ်ဆိုရင်အဲ့လင်းတန်းရဲ့ direction တိုင်းစနေလို့ရေးရအဲ့လင်းတန်းကဒီပုံမှာကြည့်ရင် y median ကနေ x median ကိုသွားတာဖြစ်တယ်ဒါကြောင့်မို့ y and x မြင်ရရင် sin i / π / sin r ဒါစနေလို့အရာဒီနေရာလေးကိုရေးတာဖြစ်ပါတယ်အဲ့တော့ဒီကမှတဆင့်နော်အဲ့တော့ဒီထဲကနေ trigon triangle OPQ ဆိုတာလေးကိုအရင်စဉ်းစားပါ triangle OPQ မှာအဲ့တော့ဒါ i ရဲ့တန်ဖိုး sin n ရဲ့တန်ဖိုးကြည့်မယ်ဆိုရင်အဲ့တော့ဘယ်သူက i ဖြစ်မလဲဆိုရင်ဒီဘက်ကတောင်လေးပေါ့เนาะဒီတောင်လေးကဒါ i ဖြစ်ပါလေเนาะဒီကောင်လေးဟာအဲ့တော့ဒီနည်းပြောရင် angle POQ ပေါ့เนาะသူက i ဖြစ်ပါလေအဲ့တော့သူ့ရဲ့ sin tan ဘိုးဆိုတော့သူကမျက်နှာဆိုင်အနားဖြစ်တဲ့ဘာကိုတုံးဆိုရင် PQ ကိုတောင်မှန်ကနားဖြစ်တဲ့ဒီ OQ နဲ့စားတဲ့အချိုးပဲဖြစ်ပါလေဒါကြောင့် in triangle OPQ sin i is equal to PQ divided by OQ ပဲဖြစ်ပါပြီးရင်နောက်ထပ် trigon တစ်ခု image ပါတဲ့ trigon ပေါ့နော် in triangle IBQ IBQ ကိုကြည့်ပါ IBQ မှာကြည့်မယ်ဆိုလို့ရှိရင်ဒီအောက်မှာရှိတဲ့ down ဖြစ်တဲ့ဒီ angle BIQ ပေါ့ဒီ down လေးဟာ r ပဲဖြစ်ပါတယ်နော်ဒါလေးကရိုက်တော့ r နဲ့အတူတူပဲဒါကြောင့်မို့လို့ဒီကနေမှတစ်ခါ sin r tan ဘိုးကိုစဉ်းစားမယ်ဆိုရင် sin r is equal to မျက်နှာချင်းဆိုင်တာဖြစ်တဲ့ BQ ကို down အမှန်ကန်တာဖြစ်တဲ့IQ နဲ့စာမှာဖြစ်ပါဒါကြောင့်မို့လို့ x and y ဟာ sin i tan ဘိုးဖြစ်တဲ့ PQ / OQ နဲ့ sin r ရဲ့ tan ဘိုးဖြစ်တဲ့ PQ / IQ တို့ကိုအစားသွင်းလိုက်ရင်အဲ့တော့ x and y ညီမျှရင် PQ / OQ into IQ / PQ ဆိုတာကိုရရှိလာမှာဖြစ်ပါအဲ့တော့ဒီကနေတဆင့်နော်အဲ့တော့ဘာရလာမလဲဆိုလို့ရှိရင် PQ ကခြေသွားတဲ့အတွက်ကြောင့်x and y ညီမျှခြင်းက iq / oq ပါအဲ့တော့အဲ့ဒါပြီးရင်နောက်တစ်ခုကအဲ့တော့ဒီမှာရှိတဲ့ trigo ပါ geometry ပေါ့နော် since p is very close to q အဲ့တော့တကယ်တမ်းကတော့ဒီ ray diagram လေးမှာလင်းလန်းတွေကိုမြင်သာအောင် p နဲ့ q တွေကိုခဝဲဝဲဆွဲထားတာအဲ့တော့လင်းလန်းတစ်ခုစလုံးပေါ့နော် y နဲ့မှာရှိတဲ့လင်းလန်းတစ်ခုလုံးဟာဒီ observer ရဲ့မျက်လုံးသင်္ကေတအိမ်ထဲကိုဝင်ဖို့ဆိုလို့ရှိရင်ဒီ p နဲ့ q နဲ့အမှတ်နှစ်ခုပါအလုံးလုံးကိုဒီကနေမှာဖြစ်ပါတယ်ဒါကြောင့်မို့လို့ since p is very close to q p နဲ့ q နဲ့အလွန်နီးကပ်တဲ့အတွက်ကြောင့်အဲ့လိုနီးသွားတယ်ဆိုလို့ရှင်ဘာဖြစ်မလဲဆိုတော့ iq ဟာ ip နဲ့တူညီတယ်လို့ယူဆပြီးတော့ oq ဟာလည်း ob နဲ့တူတယ်လို့ယူဆနိုင်ပါတယ်เนาะဒါကြောင့်မို့လို့အဲ့လိုနီးကပ်နေတဲ့အတွက်ကြောင့် iq is equal to ip and oq is equal to ob ပါဒါဆိုလို့ရှင်အပေါ်မှာရှိတဲ့ iq oq ရဲ့နေရာတွေမှာIBOB နဲ့အစားသွင်းလိုက်ပါမယ် therefore x and y is equal to ib / ob ပဲဖြစ်ပါအဲ့တော့
Iniyama, IB Suraga, not the perpendicular distance from image to the boundary surface B, through a B Pipiro, apparent B Pipare, OP Garo, the perpendicular distance from the object to the boundary surface Pipiro, through a real depth U Pipa. Tajamulu, there are four X and Y, Nimajin, the B by U Sura, Yala Pipa. But I mean, the Hali, this is a movie, or D die, Talu. Mother Doba, Bachelor solution, Diba, Chimesu, Observer, the less than media name, she, you are beaten ya. You are beaten ya, therefore, X and Y, you are in B, so rock. No? A boga nere, B, O, Ogam Yare, you, Sata. Sata, do it, the movie, detain him up about it, though, the young young in the Pata Bido, the body of the Matare convention, she, the young young in the detain. ကြည့်တယ်ငယ်တော့လေးပဲလေးအတွက်ကတော့1ဒီလိုသတ်မှတ်ချက်လေးရှိရှိရတဲ့ကြောင့်ဒီတိုင်းမှာထားခဲ့မယ်ဆိုရင်သူကx and y ညီများချင်းဘီတပိုက်တပိုင်းယူလာထားခဲ့မယ်ဆိုရင်သူကတစ်ချက်ငင်းနေဒါကြောင့်ရှေ့မှာပြောခဲ့တဲ့နော်တစ်ချက်ကြီးတယ်ဆိုတော့ ဒီပုံစံလေးကိုဖော်ပြခဲ့ပြီးဖြစ်ပါတယ်ဒီပုံစံလေးကိုသုံးမယ်ဆိုလို့ရှိရင်ဒီနေရာမှာအဲ့တော့x and y ညီများချင်းဘာဖြစ်သွားမလဲဆိုလို့ရှိရင် 1/x ရှိနေတဲ့ကြားခံတယ်ပဲဖြစ်ပါတယ်ဒါကြောင့်မို့လို့သူ့ကိုအဲ့တော့ဖွဲရ x and y is equal to refractive index ရန်ယူခဲ့မှာသို့သောဘဇူရဲ့ရန်ယူခဲ့လေဒါ y median ရဲ့ရန်ယူခဲ့ y median ဆိုတာကပုံမှန်ကြည့်ရင် refractive index in terms of real depth and apparent depth. Refractive index go real apparent depth in it. No, through net poor biade a table the matchaka, papi lamale. The x and y in u by b so that relation it need join only nipo. Not to go sadan and pion you, a chibale. Do go sadan and pion you may so in the unit below it truly. The jam of the ratio of real depth to apparent depth. To x and y, is the refractive index of medium in which the object is saturated. ဒါဆိုလို့ရှိရင်အဲ့တော့ကြာခံနေတဲ့real-time abandoned ဆက်စပ်မှုလေးကိုရရှိပြီးဖြစ်ပါဒါကြောင့်အနက်စနစ်ထင်ရသောအနက်တို့၏အချိုးသည်ရာဝတ္ထုရှိနေသောကြာခံနေ၏ရန်ညွန်ဂိမ်းပင်ဖြစ်သည်လို့ပြောတာပဲဖြစ်ပါတယ်အဲ့တော့သူတို့ပြီးသွားပြီဆိုရင်တော့ဒီအပိုင်းနဲ့သက်ဆိုင်တဲ့ review site ကိုရှင်းပြပါမယ်အဲ့တော့ဒီ review site က the object O is in median y ရာဝတ္ထုလေးဟာ O ဆိုတဲ့ရာဝတ္ထုလေး y median ထဲမှာရှိ and the observer is in A ကြည့်တဲ့လူကတော့ဒါလေးထဲမှာရှိ show that ny is equal to real depth divided by apparent depth ny ဟာ real depth နဲ့ apparent depth တို့အချိုးပဲဖြစ်တယ်ဆိုတာလေးကိုသတိတက်ခိုင်တာဖြစ်ပါတယ် ရာဝတ္ထု O သည် ကြာခံတဲ့ဝိုင်းရဲ့ရှိရဲ့ကြည့်စုစည်းလေးတဲ့ရှိစည်း and y ညီများရဲ့real depth by apparent depth ဖြစ်ကြောင်းပြပါပြောတာဖြစ်ပါအဲ့တော့သူ့ကိုပေါ်ပြဖို့အတွက်linear raise diagram ပုံလေးကိုအရင်ရေးဆွဲပါမယ်ဒီမှာ observer ရှိတဲ့ကောင်ကA ဖြစ်လို့အပေါ်ကA ဖြစ်ပါမယ်အောက်က y ပါအဲ့တော့ဒီပုံကိုဘာလို့ရွေးရသလဲဆိုလို့ရှိရင်သူကဒီ convention မှာရန်ညွှန်းခဲ့တဲ့ပတ်သက်ပြီးအနည်းဆုံးက၄လို့ပြောထား အဲ့တော့အောက်ကဝိုင်းလို့ပြောဝိုင်းဟာတစ်ချက်ကြီးတယ်နော်အဲ့တော့သူကလေမဟုတ်တဲ့တော့သူကတစ်ချက်ကြီးတဲ့တန်ဖိုးပဲဖြစ်တယ်ဒါကြောင့်မို့လို့အရင်နဲ့ဒီ observer
back ကိုသွားတဲ့အခါမှာညရာမှနေရာကိုသွားတဲ့ပုံဒီပုံကိုရွေးချယ်ခြင်းဖြစ်ပါတယ် observer is in less tense medium ပုံပဲဖြစ်ပါတယ်လေးရအနည်းဆုံးလို့ဒါ convention လောက်ထားတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ဒီကမှတစ်ဆင့်နော်ဒီပုံလေးရမှ snail လို့သုံးမယ်ဆိုရင်အဲ့တော့ linear က y ကနေ a ကိုသွားတဲ့လို့ကြောင့် y a is equal to သူက sin i by sin r ဖြစ်ပါလိမ့်မယ်အဲ့ဒီကမှနော် triangle opq ကိုobject ပါတဲ့ triangle ကနေ sin n ရဲ့ values ကိုယူမယ်ဆိုရင် sin n က pq divided by oq ဖြစ်ပါလိမ့်မယ် image ပါတဲ့ဒီ diamond trigon လေးဖြစ်တဲ့เนาะ triangle ipq ကနေစဉ်းစားမယ်ဆိုရင်တော့ sin r သည်အဲ့တော့ opq divided by iq ဒါရှေ့မှာပြောခဲ့တဲ့အတိုင်းပါအဲ့ဒါလေးကိုရပြီဆိုတော့အပေါ်က snell law equation နဲ့မှာအစားသွင်းမယ်ဆိုရင် therefore yna is equal to pq divided by oq into sin r ကစားထားတာဆိုတော့ sin r ရဲ့တန်ဖိုးကိုပြောင်းမြန်လာပြီးပြောက်လိုက်ပါမယ်ဒါကြောင့် into iq divided by pq ဆိုတာရမှာဖြစ်ပါအဲ့တော့ဒီနေရာမှာ pq ကကျေသွားတယ်ဆိုတော့ yna သည် pq iq divided by oq ဆိုတာရမှာဖြစ်ပါအဲ့တော့ဒီမှာလည်းရှေ့တုန်းကပြောခဲ့သလိုပါပဲဒီအလင်းနဲ့နှစ်ခုအရင်နှီးကပ်ပါလေနှီးပြောရင် p နဲ့ q နဲ့ဟာ very close ဖြစ်ပါတယ်ဒါကြောင့် since p is very close to q iq is equal to ib and oq is equal to ob ဖြစ်ပါလိမ့်မယ်ဒါကြောင့်မို့လို့အပေါ်ကနော် iq နောက်ပြီးလို့ရှိရင် oq သူတို့နေရာတွေမှာအစားထုတ်လက်ရှင် therefore y and a is equal to ib divided by ob ပါ ib ဆိုတာကတော့ image နဲ့ဒီ boundary surface p တို့ရဲ့ကြားထဲမှာရှိတဲ့တောင်းမကြအကွာဝေးဖြစ်လို့သူက real depth u ဖြစ်ပါလိမ့်မယ် ob ကတော့ object နဲ့အကွာဝေးဖြစ်လို့ f sorryIB က apparent depth ပေါ့နော် OB က real depth u ဖြစ်ပါလိမ့်မယ်။ဒါကြောင့်မို့လို့ therefore y and a is equal to u divided by sorry b divided by u ဆိုတာရမှာဖြစ်ပါ။အဲ့တော့ပုံနဲ့ပြန်ပြီးတော့ဒီမှာလည်းစဉ်းစားကြည့်ပါ။ပုံမှာကြည့်ရင်ဒါ observer ကလေထဲမှာတနည်းပြောရင် less tense medium နဲ့မှာရှိနေတယ်။ရှိနေတော့ကြတော့ဒီမှာ u နဲ့ b နဲ့မှာ u ကကြီးတယ်။အဲ့တော့ဒီတိုင်းဆိုလို့ရှိရင်တော့သူကသေးတဲ့ကဏ္ဍဖြစ်တဲ့ u ကိုကြီးမားတဲ့ b နဲ့စားထားတော့တစ်ထက်ငယ်သွားလိမ့်မယ်အဲ့တော့ဘယ်လိုလုပ်မလဲဒါကိုလည်းပဲသူကဘာကိုသုံးပါလဲဆိုရင် a and y က1 divided by y and a ဖြစ်ပါဒါကြောင့်မို့လို့အဲ့တော့ဒီမှာရှိတဲ့ a and y ဆိုလို့ရှိရင်ဒီကောင်ကိုပြောင်းမြန်လာလိုက်ပြီဆိုတဲ့အခါမှာ therefore a and y ညီမျှခြင်း and y ညီမျှခြင်း u / b ဒီနေရာမှာအဲလေးကိုသူ့ကိုဒါစံကြားကနေဖြစ်လို့ချန်လက်ပြီးရေးပါမယ်ဒါကြောင့် ny is equal to လို့ရေးလို့ရပါတယ် is equal to u / b ပဲဖြစ်ပါလိမ့်မယ်အဲ့ဒါဆို u ဆိုတာဘာလဲ u ဆိုတာ real depth ဖြစ်ပါတယ် b ဆိုတာ apparent depth ဒါကြောင့်မို့လို့ပုံစံကတက်သေးပြခိုင်းနေကောင် ny is equal to real depth divided by apparent depth ဒီအဖြေလေးကိုအခုရရှိပြီးဖြစ်ပါတယ်အဲ့တော့ where u ကတော့ real depth ဖြစ်ပြီးတော့ b က apparent depth ပါအဲ့တော့နောက်တစ်ခုကတော့example 8ပါဒီ real depth apparent depth တို့ ਨੇ ပတ်သက်တဲ့ဥစ္စာလေးပေါ့နမူနာပုံစံ number 8နည်းသူက one net drop of ink at the bottom of a glass tube 6 cm thick is viewed from above it is seen at a spot 2 cm above the bottom find the refractive index of glass အဲ့တော့ဒီပုံစံလေးကဘာကိုပြောထားတယ်လဲဆိုလို့ရှိရင်အဲ့တော့သူက a 2 6 cm ရှိတဲ့ဖန်နှုန်းတစ်ခုရဲ့အောက်ခြေရှိမင်းဆက်တစ်ခုကိုအပေါ်မှကြည့်တော့အခါ၎င်းသည်ဖန်တုံးအောက်ခြေမှအပေါ်ဘက် 2 cm กว่าတွင်မြင်ရသည်ဖန်ဤရညွန်းကိန်းကိုရှာပါလို့မိထားတဲ့ပုံစံပဲဖြစ်ပါအဲ့တော့ဒီပုံစံလေးကသူပြောထားတဲ့အတိုင်းပေါ့ဒါဒီအဝါရောင်လေးကဖန်တုံးလေး glasslet နော်သူ့ရဲ့အထူက 6 cm ရှိနော်အဲ့တော့ဒီဘာကိုကြည့်မှလဲဆိုဖန်တုံးရဲ့ bottom အောက်ခြေမှရှိတဲ့မင်းဆက်ကလေးအခုဒီမှာအဖြူအောင်ဆက်ကလေးနော်သူက object ပေါ့ဟုတ်သူ့ကိုဘယ်ကကြည့်မှလဲဖန်တုံးရဲ့အပေါ်ကဆိုတော့ဒါလေထဲကကြည့်နော်လေတဲ့ကကြည့်တဲ့အခါမှာအဲသူကဒီ object မင်းဆက်ကလေး o ရဲ့ပုံရိပ်ကလေးဟာအပေါ်မှာနော် i ဆိုတဲ့နေရာမှာတွေ့မြင်ရပဲနော်ဘယ်တော့အကွာမှာလို့ဒီအောက်ခြေကနေအထက်ကိုသူကဘယ်တော့ရှိရမလဲဆိုရင်ပုံစံမှာပိတ်ထားချက်အတိုင်းသူက2 cm ကွာမှာမြင်ရတယ်လို့ပြောတာဖြစ်တယ်ဒါပုံစံရဲ့ပိတ်ထားချက်ကိုပုံကြီးဆွဲကြည့်တာဖြစ်ပါတယ်အဲ့တော့ဒီပိတ်ထားချက်အတိုင်းဆွဲထားတဲ့ပုံမှာ ray diagram ကိုဆွဲကြည့်မယ်ဆိုရင်အဲ့တော့ဘာသွားတွေ့ရမလဲပထမ linden i is equal to 0 r is equal to 0နော်ဒါ observer ကလေထဲမှာရှိနော်အဲ့တော့ပြီးလို့ရှိရင်တော့
Dudia Linden, do a jugo jayo. Nantuma jow de kamadua, pandong, pan sore, the motans median, air less than median, dwarf, motans be less than sore, reflected rear bends away from the normal, the gangwang. Our other solution, the linen naku, sonenia, so drugo, no pian, send in a dash line and such way, so sonenia, mother, image pit. Did I need so in daga? Ozaga paid her, who dribble my yare time? Image pitball. Niaha, da. Apprentice pibido, object here niaga, real te pite surada. Vida bobby pipa, the young, the anima, the sin, beta gemiago, who ye may so ye, O beha, who boma miare, and real te pibare to the beta ye, pandonia, 2 meter, 6 centimeter pibale. Ah, be no, apprentice car, I beba. I be go logene, so in duga. Boma, Jimmy solution, 6 centimeter, yani, 2 centimeter. No be the damn way, Pibare. Since it is C, 2 centimeter above the bottom, IP is equal to B is equal to apparent depth, that is equal to 6 minus 2 is equal to 4 centimeter, Pibba. Ara so in, ara dima, pago yala be le so in, junior be nego yawa. Junior be nego yabi so in da yang yungi, pashi de yang, object he de yang yungi. Now do that. Shema, a bonini, to a big pite, or do with doma pipa. Hello, X and Y nimia jinga, no, one by the sorry, X and Y nimia jinga, U by diva. Hello, X and Y sura pato. Hello, Bazuya, Yang Yung no, object she the media, Yang Yung gay. Now, debos are my teammates with object of Pandone, Oxy, Pandone, Pella, Pandone, my she the Lusama. Hello, and as we debos are, no, you are, since the drop off is. Is in a glass. No? At the bottom of the glass, the pitted with your do a air and g pibale. May air and g is equal to a not n g bale do a u and b. Hello, n g suraga refractive index of glass sura. Oxaga made her a pide. The jamulu do a demo yahoo address. U demo b demo libu. A southern shame so ye n g is equal to 1.5 sura. The example number a year pigu could pay you. Yashi Pibare, or Dingley Tinganzaligu, Talone Vejana Tabame, Alome, Jama Chamla Java.